Okay ခုဆိုရင်တော့ကစားရတဲ့ဒီကပြန်တောင်းပေးမှာတင်တာချတာတို့တော့အကုန်လောက်လောက်တော့အခုသားတို့ဘာမှလုပ်ကြမလို့ဒီရက်စီပါတယ်အဆင်ပြေရဒီတော့ကြောက်ပါရရှိရောနောက်ရောတော့အချိန်ကဘက်ကနေကောက်ထင်းလိုက်ရနံပါတ်1ကောက်ထင်းသွားတယ်နော်နံပါတ်2နံပါတ်3ဒါစပေါ့မုံနဲ့မှာစပေါ့မုံကမှာ1မုံပေါ့နော်စပေါ့မုံမှာဒီကောင်3ခုပါရစပေါ့မှာဆိုတော့ဒီကောင်အပြင်ချင်းချမ်းနဲ့ဒီဟာချိန်မြောင်းလုပ်ပေးမှာဆိုတော့နော်โอเคဒီမုံနဲ့နောက်ဟိုဟာ S မုံကိုနောက်တစ်မုံပြနံပါတ်ဒီမုံနဲ့မောင်းတော့ဒါသူတွေမှာမောင်းတယ်နံပါတ်2ချိန်သွားပြီနံပါတ်3နံပါတ်4နံပါတ်5ဒါဒီကြရင်တော့အေးလူမောင်းတဲ့လူတွေအတွက်အဆင်ပြေပါတော့အများကြီးတော့ကောက်ချိန်သွားလို့ရဘေးနီးပါတော့ပြန်ကြကြရလေးရဒါကြရလက်နဲ့ချိန်ကြမလို့ပေါ့နော်နံပါတ်1ရောက်တော့ပါပြီနံပါတ်2နော်လီဘာတောင်းနေကြီးအားချိန်တာနည်းနောက်ကျစပေါ့မှာရိုးမှုမှာဆိုရင်တော့ပြည်ပြည်ပဲသွားရပါတယ်ပတ်တန်နဲ့ပြန်လျှော့လို့ရတယ်ဒီကနံပါတ်1လीနော်အော်တိုမုတ်ဝင်နေတော့ညားလဲဒီတိုင်းလိုပတ်တန်နဲ့ကစားလို့ရပါတယ်သူကလည်းသူအော်တိုလဲကစားတယ်သူကစီမီအော်တိုပေါ့နော်လက်နဲ့ကစားခြင်းလည်းရတယ်သူကတော့ဒီကလည်းချိန်ပြီးတယ်ပေါ့နော်သူရဲ့ drag transmission မှာအားကောင်အရင်အားလာပါတယ်ဘိုင်သူကတော့အကုန်ချိန်ပြီးနေတာဆိုရင်ဟိုလည်းရရင်နံပါတ်6မချိန်ပြီးသေးဘူးဟုတ်ကဲ့နော်ကိုယ့်ကိုချိန်မယ်မချိန်ပြီးတဲ့နံပါတ်6တရားကျော်ဟိုင်းရတဲ့အတားလေးပဲနော်ဒါမှလုံးဝ bit scooter တွေပြီးလို့ရတာဒီပါတယ်ဟုတ်ကဲ့နော်ဗီဒီယို150 350နဲ့ဘာမှမဆိုင်ဘူးဟုတ်ကဲ့နော်ဒါတော့ဒီမိုးနဲ့မောင်းတာ S မိုးပြောင်းမယ် S မိုးကိုဘိန်းအောင်ထောင်လို့ရမယ်ကိုသားရင်တော့ဒါက auto manual ပေါ့နော်ဒီမှာဆိုရင်ကိုသားတို့ဟလာ auto ဝင်နေတဲ့မုတ်ပေါ့နော်ဒါ manual တစ်ချက်နှိပ်လိုက်မယ်
manual ဆိုရင်ဒါနံပါတ်3ဖြစ်သွားရင်ဒီကောင်က manual ဖြစ်သွားပြီဆိုရင်1 2 3ပေးမချိန်တော့ဘူးသူကလည်းသူပဲလက်နဲ့ချိန်မှပဲရမယ်ဒါပေမဲ့ speed အားနဲ့တော့ဒီကောင်ဖြုတ်ချပေးတယ်အရန်ဒီပါအရန်များလဲဂီယာမပြောင်းပေးဘူးပေါ့နော် okay map 1ဘယ်တော့ထားလို့ရတယ်ဒီ flow okay ဘယ်တော့ထားလို့ရတယ်ဒါတော့ကွာနဲ့ကူဂီယာချိန်သွားတာပါနော်တို့ကဂီယာချိန်နေဆိုရင်ဒါပြန် short လို့ရတယ်bit scooter ဆိုတော့မိုးစီကိုစားရအချင်းညာပေးရတွေ့ရနော်ခုံထွက်တဲ့စောင်းထွက်တဲ့အားတွေကလုံးဝစိတ်ကြည်နေစရာတွေအရန်ကောင်းပါလေဟုတ်ပြီနော် brake အားဆိုလည်းလုံးဝသင်ပြေးသွားတယ်ပြပြလိုက် okay brake အားဆိုလည်းလုံးဝမိုက်တယ်traction တွေ on နဲ့နည်းနော်ဒီက traction တွေ on နဲ့မတော်တဆဆိုတော့ဒီမှာလို့ဘွက်တွေထဲပေါ့နော်လို့တဲတွေထဲမှာဘိန်းထော်မှာအငယ်ပေးမမောင်းတော့ပေးမထွက်တော့ traction mode ဆိုတာအဲ့ဒါကိုပြောတာပေါ့နော်ဆိုတော့ဒီလမ်းကျမ်းပေါ်ကနေပြန်တက်မယ်ဆိုရင်တော့ပေးမတင်အဲ့တော့ကိုယ်က traction ပိတ်ထားဖြစ်တယ်ဖွင့်ထားဖြစ်တဲ့အတွက်နော် traction လုံးဝပိတ်မယ်ဒါ traction ပိတ်သွားပြီ traction ပိတ်သွားပြီဆိုရင်တော့ခုနကတမိုးအတက်ကနေတက်မယ်ဆိုရင်လည်းသူကစောင့်တက်မှာokayဒီလိုအကွေးတဲထဲမှာဆိုရင်သူကလူထွက်နေမှာyou see တိုင်ရလုံးဝဘယ်လိုပြောမလဲရုပ်တိုက်ပါပါနော်ဒါဒီမုံ on နိုင်တော့တိုင်ရပါခေါင်းထောင်လိုက်လို့ရတယ် okay ဒီဝါးနေပြီးတော့ဘက်ကနေကောက်မလာလို့ရတယ်ဟုတ်တော့ဒါမဲ့ဒီလိုဆိုလမ်းနဲ့ချုပ်ပါတယ်ချုပ်တဲ့အတွက်မမပြတော့ okay တော့ရက်ွက်တဲ့လူဝိုင်းတဲလိမ့်မယ်okay ဒါဆို manual နဲ့မောင်းတော့ဆိုတော့နော်manual မှာဟိုလောက်ထားတော့နောက်ကလုံးဝ traction လဲပိတ်ထားတဲ့ခါကျစလစ်ကလုံးဝတော့ပြစ်နေပါတော့ADB ဆိုတော့ ADB လိုက်ပါကွာအမလေးလမ်းမပေးလဲရတယ်ဘိတ်ကွန်းရှိဒီအပြန်ချိန်ရမယ်ဆိုတော့ manual နဲ့မောင်းနေတာဖြစ်တဲ့အတွက်เนาะ auto နဲ့တော့မတူဘူးသူတော့ပြန်ချိန်ပြောင်းလုပ်ပြီးရတာ
မလောက်ရုပ်ပြင်းတယ်လို့ကဘာလို့လဲဆိုတော့ဒီကောင်ထောင်မယ်ဆိုရင် ABS ပိတ်လိုက်ရင်တော့ပုံမိုက်မယ်ဘာလို့လဲဆိုတော့ဒီကောင် ABS သွားညှိရဲ့ခါကျလိုချင်တဲ့ brake amount ကိုမတော့ပေးဘူးဖြစ်နေတာပေါ့နော်ဒီကအပေါ်ရောက်သွားပြီဆိုတော့ ABS ချက်မိနေနိုင်တယ်အဲ့တော့ကိုယ်က speed ပဲမောင်းပြတော့မယ်ဟုတ်ပြီနော်ဟောဆိုနေမောင်းမယ်highway ခွင့်ရကျဲပဲတန်ဖိုးကြီးရယ်နော်အရင်ကြီးကတော့ဒီနေ့တိုင်းပဲသူကအဲ့ဒီဥစ္စာလေးကွဲသွားတယ်လစ်သွားတယ်โอเคပြန်တော့မယ်ခုနအားလုံးမြင်လာတိုင်းကိုယ်ကဘယ်လောက်ရလဲဆိုတော့140ကျော်ရပါတယ်နောက်ပိုင်းကျရင်ဒီကောင်မှာပါလာတဲ့ဒီရဲ့ cruise control လေးတွေပါလာရင်တော့တော်တော်လေးအားရစရာဖြစ်သွားမှာဘာလို့လဲဆိုတော့ကိုကဒီကောင်ဥစ္စာမပါသေးဘူးပေါ့နော် cruise control ပါတော့ပါသေးတယ် cruise control ပါရင်နောက်ပိုင်းမှာဒီကောင်ကတော်တော်ကြီးကိုမိုက်မဲ့အနေထားဖြစ်သွားမှာโอเคတော့အောင်မယ်ဒီကဒီရလေးရဲ့တဲ့တော့အော်တိုရတော့ကြောက်အော်တော့ပြီးတော့တော့တယ်နော်အဲ့ဒါကြောက်နားလေးတော့150 break down အောင်နေဖြစ်ပါတယ်โอเคအားလုံးကြိုက်မယ်ဟုတ်ဟုတ်နော်150ကိုတောက်ချောက်ဆွဲတင်လိုက်လို့ရတယ်ဒါကိုစားရဲ့လမ်းကြောင်းကောင်းတဲ့နေရာကျရင်ပုံမောင်းပြပေးလို့ရတယ်ပေါ့နော်ဟိုတော့ကင်မရာကိုလစ်သွားပြီဆိုတော့ဝမ်းနေကြโอเคအဲ့တော့ဒီ H8 လေးကိုကြိုက်မယ်လို့အားလုံးပြောနေပါတယ်ဘာလို့လဲဆိုတော့ဒီကောင်မှာတော့ဘယ်လိုတော့မလဲဒီများနဲ့မတူတဲ့ feature တွေအများကြီးပါတယ်လို့ဒီကောင်ရဲ့ပေးထားတဲ့ function တွေဒီကောင် power အနေထားဒီကောင်သုံးပြီးရတဲ့အနေထားတွေကအခြားဘိန်းနဲ့ဆိုင်ရမ်းမိုက်တယ်ပေါ့နော်ဟုတ်ပြီလားဒီလိုတွေအဲ့တော့ဒါရောအိမ်ပြန်လာတော့မယ်ကြည့်ခွဲသွားပြီကင်မရာခွဲသွားတယ်ပြန်တော့မယ်ဒီကတော့လုံးဝ1000တတာရှိပါတယ်ဒီတူအဲ့ဟိုဖြစ်နေရမျိုးမရှိဘူးဒီကောင်လေးကတော့နော်highway မှာဆိုရင်ဒီလုံးဝ1000တက်တာရှောက်လေးပြစ်ထားလို့ရရမ်းနေထားလို့လည်းရတယ်လုံးဝပြစ်ထားလို့လည်းရအောင်နော်ပြစ်ထားလို့ရတယ်နေထားလေးဆိုတော့တော်တော်လေးမိုက်ပါတယ်โอเคဒါဆိုလုံးဝစိန်ကြတယ်ပေါ့နော်စိန်နဲ့ပဲနောက်ကလူပါခဲ့မယ်ဆိုရင်တော့တော်တော်လေးအဆင်ပြေပါတယ်နောက်ကလူပါတယ်နော်
င်မပန်းနဲ့ခီးပါလို့ရတဲ့အနေအထားလေးခံရပေးတာဖြစ်ပါတယ်ဒါပြီးတော့ဒါရောဒီကောင်ကိုလမ်းကျန်းလေးနည်းနည်းမောင်းပါပြပါတယ်နော်ဒီဒါလမ်းပေါ်တော့ကြောက်မောင်းရတာပေါ့โอเค S mode လေးနဲ့မောင်းရမယ် S ကိုမှတော့ mode 2ပေါ့ဒါ S mode 2ကတော့ခဏမတန်းရတယ်ဒီတန်းကြရအောင်မယ်ဒီကောင်ဒီဟာတစ်ချက်ကို RPM အကြိုက်တောက်နာပေးပေါ့နော်ဒီဟာဘေးမချေဘူးမဟုတ်ဘူးမှာ S2 မှာတိတ်ပြီးတော့ဒီကောင်ဒီ number 12ကိုပဲပေါ့နော်ဒါ speed shot လိုက်ပြီ speed shot လိုက်ရင်မှာကိုသားတို့ number 1ပြန်ချိန်ပေးလာဒီကောင်မဟုတ် S2 နဲ့မောင်းနေဖြစ်ပါတယ်ချိန်ပေးတယ်နော်ပြေးချင်းတင်ပြီးဆိုမှတာဂီယာကိုချိန်ပေးတာပေါ့နော်ဟိုလိုပြေးချင်းမောင်းလာစောင့်တင်တဲ့စောင့်မျိုးမှာဆိုရင်ဂီယာတစ်မျိုးတည်းကိုတော့အကြာကြီးချိန်ပြီးတော့မောင်းပေးတာပေါ့နော်အမလေးခုံထွက်တာဒီကောင်အဲ့ဆိုးဒီကောင်ရဲ့အဲ့မိုက်တယ်လို့ပြောလို့ရတဲ့အချက်ကအဲ့လမ်းကျန်းလေးမှာခုံထွက်တာပေါ့နော်အဲ့တော့ကိုသားတို့ယူမုံနဲ့ပြန်မောင်းပါမယ်ဒီပုံနဲ့လမ်းကျန်းလေးကတော့ကိုစားရစမှုမှာတော့ပေါ်မှာပေါ့ဘယ်လမ်းကျန်းကိုယူချင်လဲဟိုမှာလမ်းရရှိတယ်ဒီလမ်းကျန်းရโอเคလမ်းလေးမောင်းပါမယ်ဘွဲရှိလည်းဖြတ်ပြီးသွားဒီခါတော့မရှိပါဘူးโอเคကွက်တီကလမ်းကျန်းတာနဲ့traction တွေတော့ on သွားတာမိုက်တယ်နော်ဒီဥစ္စာပေါ်မှာဟိုလမ်းကျမ်းမှာမောင်းတဲ့အချိန်မှာလေဒီကောင် traction တွေကစားရတာလေတော်တော်သဘောကျစရာကောင်းပါလေအတန်တွေကအဲ့လို traction စောင့်အောင်ဘရနဲ့โอเคအဲ့ဒါဆိုရင်တော့ဒီလည်းပြန်ရောက်ပါပြီဗီဒီယိုလေးကြိုက်မယ်လို့လည်းမျှော်လင့်ပါတယ်ဟုတ်ပြီနော်အဲ့တော့ see you တာ